ချားဝင်မှုနဲ့မြောက်ပိုင်းညတော်မှာပဲတုံ့ပြန်နဲ့တွဲဆုံဆွေးနွေးခဲ့တယ်လို့စစ်ကောင်စီရဲ့ပြန်ကြားရေးတာဝန်ခံဗိုလ်ချုပ်စော်မင်းတို့ကဒီဇင်ဘာလ17ရက်နေ့မှာပြောကြားလိုက်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံအမျိုးသားစီလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီကတာဝန်ရှိတဲ့သူတွေနဲ့ MNDA TNL EE ဖွဲ့ကတာဝန်ရှိတဲ့သူတွေဟာတရုတ်ပြည်သူ့သမ္မတနိုင်ငံရဲ့အကူအညီနဲ့ဒါနိုင်ငံရေးအရာဖြည့်ရှင်းနိုင်ဖို့တွေ့ဆုံဆွေးနွေးမှုများပြုလုပ်ခဲ့ပါတယ်ဒီဆွေးနွေးမှုပေါ်မှာမူတည်ပြီးတိုးတက်မှုအခြေအနေပေါ်မှာမူတည်ပြီးဒီလကုန်ကန့်မှာလည်းထပ်မံဆွေးနွေးသွားဖို့ရှိကြောင်းပြောကြားလိုပါတယ်စစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်းတို့ကအဲ့ဒီဆွေးနွေးပွဲအကြောင်းကိုပြောဆိုထားပေမဲ့ညီနောင်မမိတ်တပ်ဖွဲ့တွေကတစုံတရာထုတ်ပြန်ထားခြင်းမရှိသေးပါဘူးအခုလိုဆွေးနွေးမှုမပြုလုပ်ခင်မြန်မာနိုင်ငံရှမ်းမြောက်ကိုကန့်ဒေသမှာလုပ်ကိုင်နေတဲ့အွန်လိုင်းမြင်ကိုင်းကိုဦးဆောင်နေတဲ့အရေးပါတဲ့ပုဂ္ဂိုလ်10ဦးကိုဖမ်းဝရမ်းထုတ်တာကစုကြေးဝင်ချီးမြှင့်မယ်လို့တရုတ်ဆိုရရဲ့လုံခြုံရေးဝန်ကြီးဌာနကထုတ်ပြန်ကြေညာခဲ့ပါတယ်တရုတ်ဆိုရရဲ့ဖမ်းဝရမ်းထုတ်ခံသူတွေထဲမှာကြက်ခိုင်ပါတီကအမတ်ဟောင်းနဲ့ကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသဥက္ကဋ္ဌဟောင်းပေဆောက်ချိန်တားပြစ်သူပေရင်ချိန်နဲ့တမီးပြစ်သူပေရင်လမ်းတို့ပါဝင်တယ်လို့သိရပါတယ်